Nico Monomaru, the Batat Mi Bono, Kanakoi, Jamaji, Say Ichan Daya Jinet, Yungji Jim Yolinji, Mida Diamia, Bamia Naibazilu, Tube, Sumugan Donlebare. Lumunima, Dutvi, She Dama, Sidana Sayne.ပြေဝါနဲ့လင်းနေစွာဆက်ကနေကြတဲ့ကျမ်းမာရေးအမှုတော်ဆောင်များကိုအထူးပဲကျေးဇူးတင်သတိရကြပါမယ်သူတို့ရဲ့လက်များဟာခရစ်တော်ရဲ့ကုသတဲ့လက်များသူတို့ရဲ့မျက်စိများဟာခရစ်တော်ရဲ့ကျင်နာတဲ့စိတ်နဲ့ကြည်တဲ့မျက်စိများဖြစ်ပါတယ်COVID-19 ကြောင့်မို့သေဆုံးသွားတဲ့သူတွေရဲ့နောက်ဆုံးအတွေ့အထိများဟာမိသားစုတွေကဖြစ်ချင်မှဖြစ်မယ်။အများပိုင်းကသူတို့မျိုးစေတနာကြီးမားတဲ့အလုပ်သမားတွေရဲ့လက်ထဲမှာသေသွားတဲ့သူများဖြစ်ပါတယ်။သူတို့မျိုးပုဂ္ဂိုလ်များအတွက်ကျွတ်တို့အထူးပဲဂုဏ်ယူဝမ်းမြောက်ကြပါတယ်။သူတို့နဲ့အတူတူအမျှဝေခံစားပြီးတော့သူတို့အတွက်နဲ့သူတို့ရဲ့မိသားစုအတွက်အထူးပဲနော်တရိယာဆူတောင်းပေးကြပါတယ်ညီကမန်မာရဂဘာရဲ့ကပ်ဘေးအမောင်တူကြီးထဲမှာပါစကာပွဲတော်မြတ်အချိန်ကိုဖြတ်သန်းလာရတဲ့အချိန်ကျွတ်တို့ရဲ့သာသနာပိုင်ပုရဟမင်းကြီးရဲ့အာဘိစကားများဩဝါဒများနဲ့အတူတူကျွတ်တို့သာသနာတော်ကြီးဟာဆက်လက်ပြီးတဲ့နောက်ရှောက်လှမ်းနေတယ်ပုယမနီဖရန်စစ်သူတော်မြတ်ကသာသနာတော်ကြီးအနေနဲ့ကဘာကြီးအနေနဲ့ဒီဂူလိုင်ကြီးရဲ့အဆုံးမှာအလင်းရောင်ကိုကျွတ်တို့မြင်ရကြမယ်ဆိုတာမျော်လင့်တဲ့စိတ်ကိုထားဖို့ရန်အတွက်အားပေးနေတယ်เนาะဆုတောင်းနေပါတယ်အခုပဲကြားလိုက်ရတဲ့ဖတ်ရှုခဲ့တဲ့စာမျက်နှာမှာသခင်ခရစ်တော်ကစိတ်တက်ကြနေတဲ့တပည့်တော်ကြီးနှစ်ပါးကိုအမောက်ရွာပြန်လမ်းပေါ်မှာသူတို့နဲ့အတူတူရှောက်လန်းနေတယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်တပည့်တော်ကြီးနှစ်ပါးကလီယိုပါနဲ့သူ့ရဲ့အဖော်တယောက်သူတို့ရဲ့ယုံကြည်ချက်ယုံကြည်ခဲ့တာတွေအားလုံးအစိတ်စိတ်အမှားမှားဖြစ်သွားခဲ့ပြီမစီယာရှင်လို့တတ်မှတ်ခဲ့တယ်ယုံကြည်ခဲ့တယ်ဒါပေမဲ့လဝကတိုင်မှာမှကွက်မြက်ချင်းခံရတယ်တဲ့အဲ့ဒီမနဲ့မှာပဲတချို့သောအမျိုးသမီးတွေကသတင်းထူးဆိုပြီးတော့ယူလာတယ်အေးများသောအားဖြင့်သတင်းထူးဆိုတာအမျိုးသမီးတွေဇာနေပြီးတော့ကြားလေးရှိတယ်တော့အခုယုံရမှခက်ခက်ခက်ပဲစိတ်တွေရှုပ်ထွေးပြီးတော့နေကြတယ်စိတ်ပြက်နေကြတယ်ဒါပေမဲ့သခင်ခရစ်တော်သူတို့နဲ့အတူလာတာသူတို့မသိကြဘူးlockdown ဆိုတဲ့ပိတ်ဆို့ခံရတာကိုကျွန်တော်တို့အားလုံးလိုပဲစိတ်ကုန်ကြပြီ lockdown ကကျွန်တော်တို့ရဲ့ယုံကြည်ခြင်းမှာစိတ်ကုန်စေတယ်လဝကတိုင်ပေါ်မှာသခင်ခရစ်တော်ကွက်မြက်ခံရပြီးတဲ့နောက်တမန်တော်ကြီးတွေရဲ့ယုံကြည်ခြင်းဟာ lockdown ဖြစ်ကုန်နေအမောဇူရာပြန်ပြီးတဲ့နောက်တမန်တော်ကြီးနှစ်ပါးလည်းပဲအဲ့ဒီလော့ခ်ဒေါင်းကနေပြီးတော့လူမြောက်ရာသူတို့ထွက်ပြေးကြတယ်။ဖျားကသူတို့ကိုမေ့နေပြီလား။စုံစမ်းခြင်းစမ်းသပ်ခြင်းခံရတဲ့အခါမှာမိမိတို့ရဲ့ယုံကြည်ခြင်းဟာလော့ခ်ဒေါင်းဖြစ်ခဲ့ပုံအကြောင်းစမ်းစာထဲမှာကျွန်တော်ဥပမာတွေတွေ့ကြတယ်။ဥပမာဆိုလို့ရှိရင်ဘာဘီလုန်ပြည်အောက်မှာကြာရောက်ခဲ့တဲ့ဂျူးလူမျိုးတွေလော့ခ်ဒေါင်းဖြစ်ခဲ့တယ်အီဂျစ်ပြည်ရဲ့ကျွန်းတပေါက်ကြစင်တို့ကလူတွေလည်းပဲလော့ခ်ဒေါင်းဖြစ်ခဲ့ကြတယ်ဘုရားသခင်ရဲ့လူမျိုးတော်တစ်ခုအနေနဲ့ဘုရားသခင်စွန့်ပစ်ထားတယ်ဆိုတဲ့အကြောင်းခံစားခဲ့ရတယ်ဒါပေမဲ့ဘုရားသခင်ကသူတို့ကိုမမေ့ခဲ့ဘူးမိုးစေကိုသူတို့စီကိုဆေလွတ်တယ်အမြဲဘုရားကအမြဲပဲဘုရားပါပဲကရောရှင်ဟာ
ngô chui đe tu rìa ngô dang ngô cha ra mu đe tu ro gu kê nô khe đe nóc tha lockdown tu khu a tê gan na ya ne ba nhe pao lê se lê lê ni đe chê ma ve phya shin ye an pwe tu gu rì gu kui mye si ne mien ghe cha bi me israel lu myo rì ga phya shin gu cho khan cha đe phya atu ayong rì gu kui kwe cha đe ဖျားသခင်ပေါ်မှာသူတို့ထားခဲ့တဲ့မျှော်လင့်ခြင်းဖျားသခင်ပေါ်မှာသူတို့ရှိခဲ့တဲ့ယုံကြည်ခြင်းစွန့်ပြစ်လိုက်ကြတယ်ညံလိုက်ကြတယ်ဒါပေမဲ့ဖျားရှင်ကတစ္ဆာရှိတဲ့ဖျားဖြစ်ပါတယ်ယုံကြည်ခြင်းဆိုတာစွန့်စားရတဲ့ခရီးလမ်းစဉ်ဖြစ်တယ်မမိတ်မတုံယုံကြည်မှုတည်ရှိတဲ့တည်တဲ့လူတွေသာလျှင်စုချီးမြှင့်ခြင်းခံရပါတယ် တခင်ခရစ်တော်ကိုယ်တိုင်တဲကန္တရရဲ့မှာနေပေါင်း40ညပေါင်း40မိမိကိုယ်ကိုလော့ခ်ဒေါင်းချခဲ့ဘူးပါတယ်တင်းတင်းတဲ့အစားအစာတို့မှသုံးဆောင်တော်မမှုဘဲနဲ့ကျန်းစာထဲမှာသူတို့ဖတ်ခဲ့ရတယ်အဲ့ဒီအချိန်မှာကိုရောရှင်စုံစမ်းခြင်းခံခဲ့ရတယ်စာတန်ရောက်လာတဲ့ယုံကြည်ခြင်းဆိုတာနဲ့ပတ်သက်လာရင် ဖျားဖြစ်တော်မူတဲ့ခရစ်တော်တော်မှအစံသခံခဲ့ရတယ်။စာတန်ကဖျားစစ်ဖျားမှန်ကိုစွန့်ဖို့နဲ့ဖျားတုဖျားရောင်ကိုဥချဖို့နှောက်ယှက်ခဲ့တယ်။အဲ့ဒီလိုသေးကန္တရာတဲ့ရောက်နေခြင်းဘာမှမျှော်လင့်စရာမရှိတော့သလိုဖြစ်တဲ့အခါမှာအဲ့လိုမျိုးအခြေအနေမှာစာတန်ရောက်လာတတ်ပြီးတော့နှောက်ယှက်လေ့ရှိတယ်ဆိုတာကျွန်တော်တို့သတိပြုကြရအောင်။ ထို့သောလော့ခ်ဒေါင်းများနဲ့ခြောက်ခြားတဲ့ကန္နာယာမျိုးမှာမိမိတို့ရဲ့ဘဝဖြစ်ရတဲ့အချိန်မှာကျွန်တော်တို့ရဲ့ဖျားရှင်ကိုရိုတိုင်းပင်အစုံစမ်းခံရတယ်ဆိုရင်အခုကျွန်တော်တို့ကိုဗစ် 19 ကပ်ပြီးဆိုရောက်လာတဲ့အချိန်ကာလကဖျားသခင်ကိုယုံကြည်ကိုးကွယ်တဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစာတန်နှဆိုးကသွေးထိုးစမ်းနေမယ်ဆိုတာသိကြတယ်ကျွန်တော်တို့ရဲ့ဝိညာဉ်ကိုမျက်စောင်းထိုးနေပါတယ်ယုံကြည်ခြင်းပျောက်ခြင်းဟာမိမိရဲ့ရွှေပုံသံတော်အတိုင်းဖန်ဆင်းထားတော်မူတဲ့အရှင်မြတ်ရဲ့တားသမီးဂုဏ်သိက္ခာကိုဖြည့်ဆည်းခံနိုင်ရတဲ့ COVID-19အဖြစ်ဆိုးလို့ပဲကျွန်တော်တို့နာမည်ပေးရပါလိမ့်မယ်။ကွာလူသားတွေတန်ပေါင်များစွာဟာများစွာဟာအဲ့ဒီအဖြစ်မျိုးနဲ့ကြုံနေရပါတယ်။သူတို့ရဲ့စိတ်တွေရှုပ်ထွေးနေကြတယ်။စိတ်ပြတ်နေကြတယ်။စိတ်တက်ကြနေကြတယ်။ဘယ်မှာလဲဖေဟာ။ဘယ်ရောက်နေလဲဖေဟာက။ ငါတို့ကိုပစ်ထားတာလားလူတွေများများကမျော်လင့်ချက်မဲ့နေတဲ့အမောက်စ်လမ်းမကြီးပေါ်မှာရောက်နေကြပါတယ်ညီကောင်မတို့ခရစ်တော်ဘုရားကကျွန်တော်တို့နဲ့အတူတူရှောက်နေပါတယ်ရံဖန်ရံခါကိုရောကိုမမှတ်မိဘူးဖြစ်နေတဲ့ဒေါသတွေပူပင်သောကတွေကကျွန်တော်တို့ရဲ့မျက်စိတွေကိုဖုံးပိတ်ထားတယ် ကျွန်တော်ရဲ့ဘဝရဲ့အခက်အခဲပြဿနာအแทမှာဘဝအမောင်ကျတဲ့အချိန်မှာအခုလို COVID-19 ကိုအမောင်ကဆုနဲ့နှိပ်စက်နေချိန်မှာမိမိနဲ့အတူတူခရစ်တော်ဘုရားရှင်လမ်းလျှောက်နေတယ်ဆိုတာကျွန်တော်တို့သတိပြုမိဖို့တော့အချိန်ယူရပါလိမ့်မယ်ဘုရားရှင်ကဘယ်ရောက်နေလဲအဲ့ဒီမေးခွန်းကိုယန္နာအဂတ်စတင်ကိုယ်တိုင်မေးဘူးတယ် အပြစ်ဒုစရိုက်ပေါင်းစုံနဲ့မိမိရဲ့ဘဝကိုအပျော်ပါးတွေမွေ့လျော်ပြီးနောက်ပါမှာယန္နာအဂတ်စတင်ကအမောက်လမ်းမပေါ်မှာရောက်ခဲ့ဘူးတဲ့ဒါပေမဲ့သူဘာပြောလဲဆိုရင်ဖျားကငါ့ကိုဘယ်တော့မှပြစ်မထားဘူးကိုဟာမိမိဟာမိမိနဲ့အနီးဆုံးမှာရှိနေတာတဲ့ကိုဖျားကငါနဲ့ပို့ပြီးတော့နီးနီးမှာရှိနေတယ်လို့သူပြောထားခဲ့တယ်ဆိုဘယ်လောက်
콩 아 야시 레 사가레 애들로 피아신아 춘도 디야오시네 아니마 시라 무레 장고 사란 139마 춘도 팟야레 사란 네마 아 춘도 디 난네 아요 우 아당도 피엔 뺀딴 유 빈레 타목디야 떵펫 손 드베 또아 야오 니타인 바린 레 그로이 레디 아친노고 우사오미 피외 레야 레더디 아친노고 구마레미 아자무가 그로디 아친노이 카나고 아트위시 아세이 바이미야고 노 디마 친노이 카나고 아트위시 아세이 바이미야고 아르드미 아소고 노 판신위 노 아소고 비야시 판신타레 소라 친노도 용지비로 비야시고 아고자야메 판세위 아친노고 미긴 드윈나이 아두더과 세사 타라무이 친노가 비야고 못드위레 아체인 비야가 친노고 드위미마레 친노가 비야고 아티마 못뷰레 아체인마 고라가 친노고 아티마 뷰레 티러무바레 비야신 친노르네 아두리 시레 장 진호도고 베로마 삐마타레 아장 아투드피엔 아태윈니 아마우냐르위고 폈탄야레 아체인마 비야스킨가 진호도고 못삐타바부 수레 아장고 짠사르마 아제니엔 알리리 파파카파케야바레 COVID-19 예 소조 아장무 진호도예 비야 아장뢰 삐타야레 진호도 가톨릭미야예 윈니 콘하 아옌 아미 삐데 มิสาเตียโกแล้วเวลูริไม่ตက်နိုင်จ๋าอูดินี่จ้างสาวผ้าอยู่พี่รอจรุโคงอ้าอยู่จ๋ายอกนิตึ่งจินอยู่จ๋ายอกคี้ซ้องโกยောက်တော့ခစ်တော်ကသူတပည့်များเนี่ยအတူတူမုတ်ကိုဖဲ့တော်မူတယ်တဲ့အဲ့ဒီအချိန်တုန်းကအဲ့ဒီအချိန်မှာနောက်ဆုံးညစာစားပွဲလို့ဟိုစီမံပြီးတော့ပြင်ဆင်ထားတဲ့နေရာမဟုတ်ဘူး ပဲမှာလဲဆိုရင်လမ်းပေါ်မှာနှုတ်ကပတ်တော်ကိုနာယူဖို့မုံဖဲ့ဖို့လမ်းမကြီးဟာဘုရားရှင်ဖြစ်နေတယ်တပည့်တော်များနဲ့အတူတူရှောက်ခဲ့တဲ့ကိုရရှင်ရဲ့အမောက်လမ်းဟာအမှန်တကယ်မစ္စဘူဇော်ခြင်းဖြစ်ခဲ့တယ်ကိုရရှင်ကတရားကြံများကိုထောက်ပြကိုးကားပေးတဲ့နောက် သူတို့ကိုနှုတ်ကပတ်တော်နဲ့ခွန်အားပေးခဲ့တယ်။မုံဖဲ့ပြီးတော့ကျွေးမွေးခဲ့တယ်။ယနေ့အချိန်မှာဆိုလို့ရှိရင်ဘုရားကျောင်းနေပိတ်ထားတဲ့အတွက်ကြောင့်မို့ကျွန်တော်တို့စိတ်မကောင်းပါဘူး။ဘုဒ္ဓထာကုမြို့နယ်ဆိုလို့ရှိရင်ဆယ်မီလော့ခ်ဒေါင်းဆိုပြီးတော့မင်းညအကျညာထားတယ်။ဘုရားပြင်တွေကိုလမ်းမပေါ်အိမ်တွေပေါ် အထူးသဖြင့်တူးစီရဲ့စံနေလုံးထဲမှာရွှေ့ထားရပါမယ်။ဒါပေမဲ့သခင်ခရစ်တော်ကကုသခြင်းမုံနဲ့တည်ငောင်းတည်ဟူသောမုံနဲ့ကြည်အေးပြီးတော့တင့်မြတ်တဲ့မုံနဲ့အသက်မုံကိုဘုရားရှင်ပေါ်မှာအဆောက်အဦးတွေထဲမှာမဟုတ်ဘဲနဲ့လမ်းမများပေါ်မှာဖဲ့ဝေပေးနေပါတယ်။မိမိတို့အနေနဲ့ခရစ်တော်ဘုရားကိုထွက်ရှာဖို့မလိုဘူး ခရစ်တော်ဘုရားရှင်ကသာအမောက်လမ်းပေါ်မှာရောက်ပြီးတဲ့နောက်ကျွန်တော်တို့စီကိုစိုက်စိုက်မြိုင်မြိုင်နဲ့ကြွလာတယ်။အိမ်မှာကြွလာတယ်နှလုံးသားထဲမှာလည်းပဲကြွလာပါတယ်။အခုအချိန်မှာကျွတ်တို့ဟာအမောက်လမ်းပေါ်ကတပည့်တော်ကြီးများလိုပဲဖြစ်နေတယ်။ကျွတ်တို့ရဲ့ခရီးအစကတည်းကညဉ့်ညူပွဲကောင်းတဲ့အမောင်ဘွဲ့နဲ့အမောင်တူထဲမှာချော်လဲနိုင်တဲ့ နော်ကြောက်ခဲခလုတ်တွေပေါ်မှာကျွန်တော်တို့ရှောက်နေကြတာပါဒါပေမဲ့တူးဦးစီရဲ့အိမ်ထဲမှာမိမိတို့ရဲ့နှလုံးသားထဲမှာနှုတ်ကပတ်တော်တရားမှာခွန်အားယူကြဖို့ဘုရားရှင်ဟာလည်းပဲကျွန်တော်တို့နဲ့နီးနီးလေးမှာရှိနေတဲ့အကြောင်းကိုသတိပြုဖို့ရအတွက်ခရစ်တော်ဘုရားကဒီနေ့စံစာနဲ့ကျွန်တော်အားလုံးကိုခွန်အားပေးနေပါတယ်။အမြဲတမ်းကျွန်တော်တို့သတိရမှာ ရှိခရီးရများဟာအသင်းအဖွဲ့ကြီးတွေနဲ့နော်အဆောက်အဦးတွေနဲ့မလုံနိုင်ပေမဲ့အတူတူဆူတောင်းခဲ့ကြတယ်။အ
아주 주 몽패게 자래. 아주 주 가운데 드링고 찐냐게 자래. 발로 레스러 위니로 피아가 두루 어버마 시러무 바래. 신비 트루 벽에 들로 아지마 쇼이 램시부 무이 램시부 나 시라베 빼메 소비자 두 용지 찐네 두고 레크나르고 피아게래. 디칭하 미다수 댕가 미다수 댕에 에잉하 비아정리 핏니 바래. 미바리가 미미루의 다스미르고 녹바돈에 쥐미자바 저도 미다수 댕하 녹바돈고 릴라두 보모비 핏나이 모양드에 쿠이예시 바래. 쿠이예레 핏 바래. COVID-19 칸자니아레두 bawa du ludare dwe dukhare thong taung adwe sana tanare mong gruna mong ni ko chho phe pi do we mya tu mya phit nai ba se emaus myo ko twa de tapi do ji de ma nai so lo shi emaus myo ko thwet pye de tapi do ji de ha saip pye chin mya soa ne khyi sa ka be me no a song ma do chan sa de ma tu tu ခေးလန်း၌ကိုတော်သည်ငါတို့နှင့်အတူစကားပြောလျက်စံစာတော်မြတ်၏အနက်အဓိပ္ပာယ်ကိုရှင်းလင်းဖွင့်ဆိုတော်မူသောအခါငါတို့၏နှလုံးသားသည်ငါတို့အတွင်း၌မီလီယံကဲ့သို့တောက်လောင်နေခဲ့သည်မဟုတ်လောဟုအချင်းချင်းဝမ်းပန်းတတာပြောဆိုကြ၏တဲ့ဆိုနှုတ်ကပတ်တော်ကိုကြားရတဲ့အခါမှာခရစ်တော်ဘုရားသူတို့နှုတ်ကပတ်တော်ရှင်းပြတဲ့အခါမှာသူကငါတို့ရဲ့နှလုံးသားများသည် ငါတို့အတွင်းနဲ့မီလီယံကဲ့သို့တောက်လောင်နေတယ်တဲ့အဲ့တော့အိမ်မှာနေကြရပြီမဲ့เนาะလော့ခ်ဒေါင်းတွေဖြစ်နေမဲ့နှုတ်ကပတ်တော်ကိုသူတို့ဖတ်တဲ့အခါမှာထောက်ရှုတဲ့အခါမှာဒီပေါ်မှာဆူတောင်းတဲ့အခါမှာမိဘများနဲ့သားသမီးများစုစည်းပြီးတဲ့နောက်နှုတ်ကပတ်တော်ဖတ်ပြီးတဲ့နောက်ဆူတောင်းတဲ့အခါမှာနှလုံးသားများဟာเนาะအတွင်းမှာမီလီယံကဲ့သို့တောက်လောင်နေမယ်ဆိုတာကျွန်တော်တို့ယုံကြည်ကြပါတယ်
대신 너 피야 주르고 치대 피야 주르고 름야우스 나인데 너 피아타마 시대 주르도야 용지진하 주르도야 용지진고 피아마 시대 주르 아타라 용지진고 COVID-19 가 아테 못 나이마부 아미 완에가 네 비로 주르도 두 우시고 크로신 코로무레 크로신 ပြော တဲ့ အတိုင်း ပဲ မုံကြီးစည် လောက် တော့ မှ ယုံကြည် တယ် ဆိုလို့ရှိရင် သင် တို့ တောင် သမ्या ကို ရ လိမ့်မယ် မုံကြီးစည် လောက် ရှိ တဲ့ ယုံကြည် ခြင်း ဟာ တောင် များ ကို တောင် မှ ရွှေ့ နိုင် တယ် ဆို တဲ့ ကျေးဇူး တော် ကို သူတို့ ရ ကြ မယ် ဖြစ် ပါတယ် အဆုံး အနေနဲ့ အခု လို အမောင် ကြ ချိန် မျိုး မှာ စံစာ တွေ မှာ စကား အတိုင်း ပဲ ညက်နေ ဆောင် ၍ နေ့တာ လဲ ကုန် လူ နီး ပါပြီ ကျွန်တို့ တို့ နဲ့ အတူတူ တဲခိုပါလို့အမောက်ဆွေမှာတမန်တော်ကြီးများဆုတောင်းခဲ့တယ်လို့ကိုရောရှင်ဖျားကျွန်တို့ရဲ့သာသမီတို့ရဲ့ဘဝမှာညနေဆောင်ပြီးတော့နေ့တာလည်းပဲအကုန်လူနီးပါလို့ဖြစ်နေပါတယ်ကျွန်တို့တို့နဲ့အတူတဲခိုပါကျွန်တို့တို့နဲ့အတူတူရှိပါအားလုံးကိုဖျားရှင်ကောင်းကြီးမင်္ဂလာပေးပါစေ